Là ba mình làm ra thành thì mà sẽ mai share channel này biểu hiện này chúng tôi lại thì channel này biểu channel sẽ bắt đầu để cũng đã channel này software chụp video này của các cái display này phải để cho mình luôn mình sử dụng rồi tôi để mình sử dụng subscribe luôn à mình sử dụng subscribe là phải vô đăng ký bia thì sẽ ok bạn nhưng mà chúng ta biểu hiện toàn này channel này rồi mà rồi lưu lại bọn nó lưu lại thì cũng này cũng chả mà thì symbology khoe khám mà bọn nó lưu lại thì symbology của nó theo người thì cũng sử dụng blue cũng lưu lại nó importလုပ်လို့ရတယ်ဆိုတော့အကြောင်းအရာလေးကိုရှင်းပြသွားမှာဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့သဘောကျရဲဆိုရင်တော့ like and comment လေးပေးပြီးအားပေးခဲ့လို့ရပါတယ်ရှင်ဟုတ်ကဲ့အတူတူကြည့်လိုက်ကြအောင်ပါနော်ဟုတ်ကဲ့အရင်ဦးဆုံးညီမတို့ ArcMap ကိုဖွင့်မယ်ပေါ့နော် ArcMap ကိုဖွင့်ပါမယ်ငါကဒီရှိပြီးသားဟာကိုဖွင့်တော့ပေါ့နော် cancel လိုက်မယ်ပြီးလို့ရှိရင် map အသစ်တစ်ခုခေါ်လိုက်မယ်ပေါ့နော် ArcMap လေးခေါ်လိုက်မယ်ပြီးလို့ရှိရင်ညီမကဒီထဲက training တွေက ArcMap training တွေမှာညီမ land use GDP လေးရှိရပေါ့နော်ဒီ geo database တွေမှာညီမကဒီ A township B township C township ရဲ့ land use layer လေးထည့်ထားရပေါ့နော်အဲ့တော့ကြတော့အဲ့ကောင်လေးတွေကိုညီမကဒီထဲကိုဆွဲတင်လိုက်မယ် A B C ပေါ့နော်ဒါတွေကိုဒီလိုမျိုးဆွဲတင်ထားပါတယ်အဲ့တော့ဒီ geo database စောက်ပြီးတော့ညီမကဘာတွေကိုလောက်ထားလဲဆိုတော့ညီမတို့ attribute လေးတစ်ချက်ကြည့်ကြည့်ရအောင် C ကို right click zoom to layer လေးခေါ်ကြည့်မယ်ဒါ C ပေါ့နော်ဟုတ်ပြီအဲ့တော့အရင်ဦးဆုံးဘာတွေရှိမလဲတစ်ချက်ကြည့်ကြအောင်နော် field ထဲမှာအဲ့တော့ညီမကgeo database ထဲက categories တွေပြချင်တော့ကြတော့ညီမကအရင်ဦးဆုံး start editing လေးခေါ်ထားမယ်ပေါ့နော် start editing လေးခေါ်ထားပြီးတော့ညီမပြပါမယ် right click open attribute တွေပဲဒါဆိုလို့ရှိရင်ညီမဒီမှာ land use main type ပေါ့နော် land use main type ကိုတစ်ချက်ကြည့်ကြရအောင်ဒီမှာနှိပ်လိုက်မယ်ဆိုရင်ဒါကညီမတို့ geo database ချိန်ထားတာပါအဲ့တော့ဒီမှာ transportation commercial religious publicity institutional green open space residential industry water body warehouse agriculture utilities misuse ဒါတွေညီမတို့ခွဲထားတယ်ပေါ့နော်ပြီးတော့ကျတော့ geo database နဲ့ညီမတို့ချိန်ထားတာပါအဲ့တော့ကျတော့ဒီ C township ကB township ကို A township ကိုအားလုံးအဲ့လိုမျိုးချိန်ထားတာဒီမှာသူ့ပေါ်မှာ right click ဒီမှာ open attribute တွေပဲဖွင့်ကြည့်လိုက်မယ်ဒီမှာလည်းအဲ့လိုပဲပေါ့နော်ဒီမှာလည်းအကုန်လုံးကိုညီမတို့ချိန်ထားပါတယ် land use main type ဆိုတဲ့ field လေးကို geo database ဆောက်ပြီးချိန်ထားတယ်ပေါ့နော်ဒီမှာကြည့်လိုက်ရင်လည်းဒီမှာကအကုန်လုံးချိန်ထားပါတယ်နော်အဲ့တော့ကြာညီမတို့ကလုပ်ချင်တာကဒီ field ပေါ့ဒီ field ထဲမှာရှိနေတဲ့ categories တွေကိုညီမတို့က symbology လေးခွဲမယ်ခွဲတဲ့အခါမှာညီမတို့က A township ကို B township ကို C township ကိုအားလုံးပေါ့နော်တသားတဲ့အယောင်လေးတသားတဲ့ဖြောင်လို့ခွဲချင်တာအဲ့လိုလေးဖြောင်ခွဲပြမှာပါအဲ့တော့ပိတ်လိုက်မယ်ပြန်ပိတ်လိုက်မယ်အဲ့တော့အရင်ဆုံးညီမ C ကိုခွဲမယ်ပေါ့နော် C ကိုခွဲမယ်ဆိုရင် right click properties ထဲကိုသွားမယ်ပြီးလို့ရှိရင်ညီမတို့ကဒီ symbology tab ထဲမှာ categories ထဲကဒီမှာပေါ့နော်field ရွေးခိုင်းတယ်ဘယ် field ကိုခွဲမှာလဲဆိုတော့ခုနကတော့ပြောတဲ့ land use main type ကိုခွဲမှာအဲ့တော့အရင်ဆုံး add or value လေးကိုထည့်လိုက်တယ်ပေါ့နော်ဒါကတော့သူ့ရဲ့ငကူ color run ပေါ့နော်ကြိုက်တဲ့ color run တွေရွေးလို့ရတယ်ညီမတို့ကကြတော့ကိုယ့်ဘာသာကိုကြိုက်တဲ့အရာကိုရွေးမယ်ဒီကအရာကိုမရွေးတော့ဘူးအဲ့ဒါဆိုလို့ရှိရင်ညီမတို့ဒီမှာ agriculture လေးကိုစရွေးမယ်ပေါ့နော် agriculture လေးကိုစရွေးမယ်ဆိုလို့ရှိရင်ညီမကစိမ်းဖြော်လေးပေါ့နော်စိမ်းဖြော်လေးညီမရွေးခဲ့လိုက်မယ်ဒီလိုမျိုးစိမ်းဖြော်လေးရပြီ okay အဲ့ဒါပြီးလို့ရှိရင် commercial ကကြတော့ညီမတို့ကပန်းရောင် sorry အနီရောင်လေးပေါ့နော် commercial ကအနီရောင်လေးရွေးလိုက်တယ် okay အဲ့ဒါပြီးလို့ရှိရင် green ကကြတော့သူကညီမတို့ဒီလိုမျိုးပေါ့နော်အစိမ်းနဲ့ကအမျိုးတစ်မျိုးပေါ့အဲ့တော့ညီမဒီလိုမျိုးနည်းနည်းရင်းတဲ့အစိမ်းလေးကိုရွေးလိုက်တယ်ပေါ့နော်အဲ့ဒါပြီး industry ကကြတော့ညီမကမီကိုလေးကိုရွေးလိုက်မယ်မီကိုလေးရွေးပါတယ်အဲ့ဒါပြီးလို့ရှိရင် institutional ကြတော့ညီမတို့ကဒီလိုမျိုးအပြာလေးရွေးရပေါ့နော်အဲ့လိုမျိုးလေးရွေးတယ်ပြီးလို့ရှိရင် misuse ကြတော့ညီမတို့ကပန်းရောင်ဒီထိတ်ကပန်းရောင်လေးရွေးလိုက်မယ်နော် misuse ကိုအဲ့တော့ open space ကကြတော့ဒီမှာပေါ့နော်နည်းနည်းဒီလိုအယောင်လေးရွေးလိုက်တယ်ပေါ့နော် okay အဲ့ဒါပြီးလို့ရှိရင် public facility ကကြတော့ညီမတို့ခရမ်းဖြော်လေးရွေးရပေါ့နော်ဒီမှာခရမ်းဖြော်လေးရွေးလိုက်မယ်အဲ့ဒါပြီးလို့ရှိရင် religious ကတော့ညီမတို့ကလိမ်မော်ရောင်လေးရွေးရများတယ်ပေါ့နော်လိမ်မော်ရောင်လေးရွေးတယ်ပြီးတော့ residential ကြတော့ညီမတို့အဝါရောင်ပေါ့နော်
ဒီလိုအဝါရောင်လေးရွေးပါတယ်အဲ့ဒါပြီးလို့ရှိရင် transportation ကညီမမီကိုဖြော့လေးရွေးလိုက်မယ်ပေါ့နော်မီကိုနည်းနည်းဖြော့တာလေးအဲ့ဒါပြီးရင်ဒီမှာ utilities ကြတော့ညီမတို့ဒီမှာပေါ့နော်ခရမ်းဖြော့လေးပေါ့ဒီလိုခရမ်းရင်လေးပဲယူလိုက်မယ်အဲ့ဒါပြီးလို့ရှိရင် warehouse ကကြတော့ညီမတို့ဒီလိုအရောင်လေးယူလိုက်မယ်အဲ့ဒါပြီးရင် water body ကြတော့ညီမတို့ကအပြာလေးပေါ့နော်ဒီအပြာဒီဘက်ထက်ကယူလဲရတယ်ပေါ့နော်ဒီထက်ကယူလဲရတယ်ကြိုက်တာယူလို့ရတယ်ပေါ့နော်ဒါကတော့ water body ပါအဲ့တော့ဒီလိုမျိုးလေးညီမတို့ setting လေးပေးလိုက်တယ်ပေါ့နော်ပြီးတော့ရှင်ညီမတို့ apply okay လို့ပြောလိုက်တယ်ပေါ့နော်ဒါဆိုဒီလိုလေးရလာတာပေါ့ဒီလိုလေးရတာတကယ်လို့အကိုကအတောက်တယ်မကြိုက်ဘူးဆိုလို့ရှိရင်လည်းဖြော့လေးတွေရွေးပေါ့နော်မျက်စိနောက်တယ်ဆိုလို့ရှိရင်လည်းနည်းနည်းလေးဖြော့လိုက်အရောင်လေးရွေးပေါ့အခုကတော့ညီမဒီတိုင်းလေးပဲထားလိုက်မယ်ဒါလေးကိုပဲညီမတို့ကဒီ B layer မှာတွားပြီးတော့ဒီ symbology အတိုင်းလေးဖြောင်းလုပ်ကြမယ်ပေါ့နော်ပြီးတော့ညီမ zoom to layer လေးနှိမ့်လိုက်မယ်ဒါကတော့ဒါ B မျိုးရဲ့ land use layer လေးပေါ့အဲ့တော့သူ့ကိုညီမတို့က right click နှိမ့်မယ်ပြီးလို့ရှိရင် properties ထဲသွားမယ် properties ထဲသွားပြီးလို့ရှိရင်ဒီမှာ symbology tab ပေါ့နော် symbology tab မှာညီမတို့ဒီမှာ import ဆိုတာရှိတယ်အဲ့ import လေးကိုနှိမ့်လိုက်မယ်ဒီမှာ import symbology definition from another layer in the map ပေါ့နော် map ထဲကတခြား layer ရဲ့ definition ကိုယူမယ်ဟုတ်ပြီဘယ် layer ရဲ့ definition ကိုယူမှာလဲဆိုညီမတို့ကဒီ C layer ရဲ့ definition ကိုယူမှာဖြစ်တဲ့အတွက်ဒီမှာ C လေးရွေးပေးတာပေါ့နော် C လေးရွေးပေးပြီးတော့ညီမတို့ okay လို့ပြောလိုက်တယ်ဒါဆိုရင်သူက fee ဘယ် fee ကိုခွဲမှာလဲလို့ထပ်မေးတာပေါ့နော်အဲ့တော့ကြာညီမတို့ကနာမည်တူတူပဲဖြစ်တဲ့အတွက်သူက land use method ကိုရွေးပေးထားတာတကယ်လို့မတူဘူးပေါ့နော်နာမည်ကတခြားနာမည်ဖြစ်နေဆိုရင်ဒီထဲမှာညီမတို့ပြန်ရွေးပေးရမှာပေါ့အဲ့ဆိုရင်ဒီမှာ okay ပေးလိုက်ရပြီ okay ဒါဆိုရင်သူ့ရဲ့ setting လေးအတိုင်းပေါ်သွားပြီပေါ့နော်အဲ့ဆိုရင်ညီမတို့ apply okay ဒါဆိုလို့ရှိရင်တူတူဖြစ်သွားပြီဒါဆို C မျိုးရဲ့ layer လေးအတိုင်းပဲ B မျိုးမှာလည်းသူ့ရဲ့ land use setting လေးကအတူတူဖြစ်သွားပြီပေါ့နော်အဲ့တော့နောက်ထပ်တစ်ခုထပ်လုပ်ကြမယ်ဒီတစ်ခါတော့ညီမတို့က A ကိုလည်း right click zoom to layer သူ့စီကိုသွားလိုက်မယ်သူ့စီကိုသွားပြီးလို့ရှိရင်ညီမတို့ကဒီတစ်ခါတော့ညီမတို့က command လေးနဲ့လုပ်ကြည့်မယ်ပေါ့နော်အဲ့တော့ကြတော့ညီမတို့ tools ပေါ့ tools လေးနဲ့လုပ်ကြည့်မယ်အဲ့တော့ add to box ထဲကdata management tools သွားမယ် data management tools တွေကlayer and table view တွေက apply symbology from layer ကိုနှိပ်လိုက်မယ်အဲ့ဒါပြီးလို့ရှိရင် input layer ဆိုတာကကြတော့ code setting လုပ်မဲ့ layer ပေါ့နော်အဲ့တော့ကြတော့ဒီမှာ A အဲ့တော့ကြတော့ဒီ A လေးကိုယူမယ်ပြီးလို့ရှိရင် symbology code symbology ကူးမဲ့ layer ကတော့ B နဲ့ C ကြိုက်တာယူလို့ရပြီလေသူကနှစ်ခုလုံးအတူတူဖြစ်သွားပြီဆိုတော့ညီမတို့ B ကိုရွေးလိုက်မယ် B ကိုရွေးပြီးတော့ okay ပေးလိုက်ရင်ရပါပြီဒါဆိုရင်သူ့ဘာသာသူလုပ်သွားပြီပေါ့နော်ဟုတ်ပြီအဲ့ပြီးလို့ရှိရင်ကျွန်တော်တို့ဒါလေးလေးပေးလိုက်တော့မယ်ဒီမှာလေးရပါပြီဒါဆိုလို့ရှိရင်အကုန်လုံးပေါ့နော်ဒီမြို့သုံးမြို့စလုံးအတွက်ဒီ land use type ကလေးတွေရဲ့ setting လေးတွေကအားလုံးအတူတူဖြစ်သွားပြီပေါ့နော်အဲ့တော့ကြတော့ကျွန်တော်တို့ layout map ထုတ်တဲ့အခါကျတော့သူက unique ပေါ့နော် unique ဖြစ်နေအတူတူပေါ့ထုတ်လို့ရတာပေါ့နော်တသားလေးဖြစ်သွားပြီညီမတို့အယောင်လေးတွေ setting လေးတွေနဲ့အတူတူဆိုတော့ဒါစနစ်တကျနဲ့ပေါ့နော် layout map ကလေးတွေကိုထုတ်လို့ရသွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ညီမပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်အားလုံးသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်နောက်တစ်ပတ်ကြာလို့ရှိရင်လည်းခုလိုမျိုးပဲအသုံးတဲမဲ့ဗီဒီယိုလေးတွေနဲ့အတူတူပြန်လာခဲ့ပါဦးမယ်အားလုံးပဲကျန်းမာပေးကင်းကြပါစေဘိုင်မိုင်ပါရှင်